စွာသောတောတာရှင်များခင်ဗျာမိုးတော့ကျဲတန်ဆလန်းစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့အစီအစဉ်တင်ဆက်သူကျော်စွာဖြစ်ပါတယ်အတန်ကြားရုပ်မြင်အတန်ဆလန်းဒီကိုမှနားဆင်ကြလို့သူများအတွက်ဒီတစ်ခါတော့စာရေးဆရာဗီဒါစင်းရဲ့အယုံမိတ်စာဆိုတဲ့စိတ်ဝင်စားဖွယ်ဂမ်ဘီယာဆလန်းဒီကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီအထဲမှာတော့ဆရာဗီဒါစင်းရဲ့ပင်နိုင်ဆက်ကောင်လောကီပညာရှင်ဘခက်နဲ့အယုတ်ထဲမှာဝင်ရောက်ပုကတ်နေတဲ့မိစာကောင်ကြီးတို့ဘယ်လိုပဲပုံပညာပြိုင်ကြမလဲဆိုတာကိုနားဆင်ရမှာဖြစ်ပါတယ်။ကဲဒါကြောင့်အခုပဲဇာတ်လမ်းလေးကိုစလိုက်ကြအောင်ဗျာ။တနေ့ကျုပ်စိတ်ထဲမှာဖိုးသူတော်ကြီးရွှင်ပြော်ကိုအလွန်မင်းတွေ့ခြင်းစိတ်တွေဖြစ်ပေါ်လာတဲ့အတွက်သူနဲ့စတင်တွေ့ဆုံခဲ့တဲ့သူတော်ကုန်းကိုတွားရောက်လူစိတ်ပြင်းပြလဲရှိပါတယ်။ဒါကမမြင်ရတဲ့စွမ်းအားတစ်ခုကညှို့ငင်နေတယ်လို့ပဲဗျ။ဒါကြောင့်အဲ့ဒီနေ့ညနေနေဝင်တရော့ခါမှာတော့ကျုပ်လည်းအဲ့ဒီစိတ်ကိုတားဆီးနိုင်ခြင်းမရှိတဲ့အတွက်သူတော်ကုန်းကိုတယောက်တည်းထွက်လာခဲ့။သူတော်ကုန်းအနီးတစ်ဝိုက်ကတော့အရင်လိုပဲလူသူအရေးရောင်ကင်းမဲ့လျက်ရှိတယ်။ကျုပ်အနေနဲ့ဖိုးသူတော်ကြီးကိုတွေ့လို့တွင်ကလိုက်လံရှာဖွေပေးမယ်လဲအရေးအယောင်တော့မတွေ့ရတော့ဘူးဗျဒါကြောင့်မတွေ့ရတဲ့အဆုံးမှာတော့သူတော်ကုန်းဘောကဇေဒီကိုဖူးမြော်ပြီးတဲ့နောက်အင်ကိုပြန်မှုစိတ်ကူးလိုက်တယ်အဲ့ဒီအချိန်မှာပဲကျုပ်နောက်ကျောဘက်ကနေစကားသံတစ်ခုထွက်ပေါ်လာတယ်ဘလို့လဲမောင်ဘက်ကမောင်ရဆရာကိုတတိယလိုလာကြည့်ရလားဒီအတန်ကြောင့်ကျုပ်အလွန်မင်းအံ့ဩသွားတယ်အနောက်ကိုကြပြားကြရလှဲ့ကြည့်လိုက်တယ်ဟင်သူကဖိုးသူတော်ကြီးရှင်ပြောလဲမဟုတ်ဘူးသူကတောက်ချဆောင်းထားတဲ့ရေသေးကြီးတပါကျုပ်တို့ရွာရီဘက်မှာဖုံးတော်ကြီးတွေကိုသာအတွေ့များရပြီးရေသေးတွေကိုတော့တွေ့ရခဲ့တယ်ဗျပြောရရင်တော့မတွေ့ရသလောက်ပဲဗျအခုတော့ထူးထူးခြားခြားရေသေးတပါကကျုပ်မျက်စိရှိကိုရောက်နေတယ်ဒါ့အပြင်ဘသူမှမသိသေးတဲ့ကျုပ်နဲ့ဖိုးသူတော်ကြီးတို့ရဲ့ဆက်သွယ်မှုကိုလည်းသူကသိနေတယ်ဗျဒါကြောင့်ဒီပုဂ္ဂိုလ်ဟာတမန်လူတယောက်မဖြစ်နိုင်ဘူးဆိုတာကျုပ်ရိပ်မိလိုက်တယ်ကျုပ်လည်းရေသေးကြီးရှိမှပစစ်တုပ်ထိုင်းချပြီးထီချင်းကြီး၅ပါးနဲ့ရိုသေးစွာရှ िख ိုးလိုက်တယ်ရသေးကြီးကတာတို့တွေခေါ်ပြီးလူရဆန္ဒများပြည့်စေကြောင်းဆုတောင်းပေးလေတယ်အရှင်ဖေကဘယ်ရက်ကကြွလာခဲ့တာလဲဖေကျွန်ုပ်ဟာတီရီရုခတောင်ကနေလာခဲ့ချင်းဖြစ်ပေတယ်တီရီရုခတောင်ဒီနာမည်ကိုကြုံမကြဘူးဒါကြောင့်ဒီတောင်ဟာဘယ်နေရာမှာရှိမလဲဆိုတာသိချင်သွားတယ်အဲရသေးကြီးကကြုံအတွေးစိတ်ကိုသိနေတယ်လားခေါင်းတဆက်ဆက်ညိတ်ပြီးပြန်ပြောတယ်ဩမောင်ရင်ကတီရီရုခတောင်ဘယ်မှာရှိတယ်လဲဆိုတာကိုသိချင်နေတာကိုရသေးကြီးပြောစကားကြောင့်ကျုပ်အံ့ဩသွားရတယ်ရသေးကြီးဟာထွက်ရပောက်ဝိဇာတပါသူတပါစိတ်ကိုထိုးပေါက်သိမြင်နိုင်စွမ်းရှိတဲ့ပုံကူမျိုးဆိုတာအသေးချာပဲဟုတ်ပါတယ်ဘာရသေးကြီးတီရီရုခတောင်ဆိုတာကျွန်တော်အခုမှကြားဘူးလို့ဘယ်မှာရှိတယ်လဲဆိုတာကိုသိလို့လှပါတယ်ဘာရသေးကြီးအဲလူကလေးသိလို့ရင်ဘာရသေးပြောပြမှာပေါ့ကွတီရီရုခတောင်ဆိုတာဟင့်မွန်တာတောင်တန်းတနေရာမှာရှိတယ်ကွအဲ့ဒီတောင်ကြီးမှာပစ္စည်းကဗုဒ္ဓရည်နဲ့ဝိဇာဇောကြီးတပ်ပတိရည်နေချာယာဂန္ဓမာဒနာတောင်တန်းဆိုတာရှိတယ်ပြီးတော့တောင်တန်းအနီးမှာအနဝတ်တက်ရေအိုင်းဆိုတာလည်းရှိတယ်ရေအိုင်းအနီးမှာတော့တီလာတာကြောက်ဖြာနဲ့အဲ့ဒီကြောက်ဖြာပေါ်ကဂမုံနီဂမုံဖြူဂမုံနဲ့အစရှိတဲ့တိတ်ထဝင်ဂမုံတွေလည်းပေါက်ရောက်နေတာပေါ့ကွယ်အဲ့ဒီဂမုံတွေအရွက်ဆုံရင်တီလာတာကြောက်ဖြာရှိရာကိုလာရောက်လိမ့်ရှိတယ်၃နှစ်၇နှစ်၁၀နှစ်ပြည့်မှသာမူလပေါက်ရောက်ရာနေရာကိုပြန်လည်ရောက်ရှိလာတယ်ကွယ်ဟာထူးဆန်းလိုက်တာဘာရဲ့သိရင်အေးမောင်ရင်တို့တံမန်လူတွေအဖို့တော့ဓာရီကအထူးဆန်းနေပါပဲဒါပေမဲ့ဘာရသည်လူလိုဝိစာရီအတွက်ကတော့ဒါဟာဘာမှမထူးဆန်းတဲ့တဘာဝတရားတစ်ခုပါပဲဆက်လက်မင်းချောင်းပါအောင်ရသည်ကျွန်တော်အရန်စဝင်စားလို့ပါအိမ်ပိုးပြီးစမ်းကြတာကအနဝတ်တက်ရှင်အင်းကြီးကဇဗုတပြေပင်အဗန္ဒရတရက်ပင်တွေအပြင်သူရောင်ပင်တွေလည်းရှိတယ်ကွဒီရေအင်းအင်းကိုတော့သူတော်စင်တွေထွက်ရပောက်ဝိစာရီအပြင်ငကားကလုံးတွေလာရောက်ကြတယ်ဝိစာဇောကြီးတွေဟာအစာအာဟာရအဖြစ်ဇဗုတပြေဒီအဗန္ဒရတရက်ဒီတွေကိုစားသုံးကြတာပေါ့ကွဒါကြောင့်သူတို့ခန္ဓာကိုယ်ကထွက်တဲ့ရင်နဲ့နေဟာအလွန်ကိုမှုန့်ကြိုင်လွန်းနေအဗန္ဒရတရတိဆိုတာအိုးငယ်တလုံးလောက်ရှိပြီးတကြိမ်စားယုံနဲ့အာဟာရသိတိပြီးမြောက်ပေတယ်ဒါကတော့မောင်ရင်သိကျင်နေတဲ့တီရိရုခတောင်တန်းနဲ့ဂမ်ဘီယာနယ်မြေတစ်ခုပေါ့ကွယ်အခုလို့ရှင်းပြပေးတာကျေးဇူးတင်ပါတယ်ဘာရည်တီကျုပ်ကျေးဇူးတင်ကြောင်းရှောက်ထားလိုက်တော့ဘာရည်တီကြီးကကျုပ်ကိုပြုံးပြတယ်အေးအဲ့ဒီနေရာအကြောင်းကိုမောင်ရင်သိထားတယ်ပါတယ်မောင်ရင်နဲ့တီရိရုခတောင်ကြီးဟာပဋ္ဌာန်းဆက်ရှိတဲ့နေရာမို့တချင်းချင်းမှာမောင်ရင်အဲ့ဒီနေရာကိုရောက်အောင်မှာပါဒီစကားကကျုပ်ကိုစက်သိမ်းမွေးခြင်းထပ်သွားစေတဲ့အထိပီတိဖြစ်သွားစေပါတယ်အလွန်အမင်းလဲဝမ်းသာသွားမိပါတယ်သူတော်ကောင်းတို့မွေ့လျော်ရာဝိဇာဌာနီကိုတချင်းချင်းမှရောက်ရမယ်ဆိုတဲ့အတွေ့ကဘာနဲ့မှမလဲနိုင်တဲ့ပျော်ရွှင်မှုကိုဖြစ်ပေါ်စေတာပဲမဟုတ်လားဒီအချိန်မှာပဲရတိကြီးစီကစကားသံထွက်ပေါ်လာပါတယ်ဒီကနေ့ကျွန်တို့ဒီကိုလာရောက်ရတဲ့အကြောင်းရင်းကမောင်ဘခက်အတွက်အထက်ပုဂ္ဂိုလ်တွေစီရင်ထားတဲ့ဒိဗ္ဗစက္ခုဆေးတော်ကိုချီးမြှင့်မှုအတွက်ရောက်လာခဲ့ရခြင်းဖြစ်ပေတယ်
ซีโร่เนี่ยดูต้องพิวยามแม่แม่นางกูเลยจะนุ่งเต็นจ้าปีกันไหมดีซีโร่กูต้องพิวปีคนนี้ยัดตาตาไม่ดีกูแกเต็นสาวสาวนายปีโร่บาดาตาตาหน้าจู่กูกูส่วนสีตาเหล่าท่านสาวมามองว่าแค่เปียวปีร้านเนี่ยจงเล็ดเถื่อกูพิสิทธิ์กูปีจ้าก้ายัดเต็นจีเปียวเลยได้มาสักกูซีโร่จีเว่ยพิยามไหมอันนี้เนาะต้องพิวยามแม่นิลันเรกูตีชาเสียงพิยาปีซีโร่หนูยามแม่แม่นางกูเลยเต็นปีเลยอารมณ์ปีซีตัวเลยขามาโร่ยัดเต็นจีก้าเปียวเลยแกจะนุ่งเปียโนแม่มองว่าแค่มองไปแค่เสียก็เลยจะนูดูนิทานยาตีรีรุกขาดเอามาปัญญาสกันแต่ละหมู่จูซานี่แต่เจ้ามองยังสิ่งกูตัวเจ้าได้ยังไงออกมาไม่พอจะพิมพ์เสียงมาบัวเนี่ยมองไปแค่มองยังยังเอากูมาสั่งชอบดีสินี่มาวะไปยังเด็กอารีรูปโยเอาไปกูเสพีแต่ละเช่นเปลี่ยนจ้าตัวเลยเด้แต่เจ้าจะอยู่ดีสักกระโหลกยังเอาแต่เช่นเปลี่ยนจีไรโดมีเงินสิมายังได้ยินไม่สิโดอุบยาโอ้วิซาโลกาทุสันลาเบซวาทุสันลาเบซวาနောက်တနေ့မနေ့အမေကျော်ပြီးတဲ့ထမင်းကျော်နဲ့ကျဲဦးကျော်ကိုအားရပါရလွှဲပြီးဘိုက်တင်းတင်းနဲ့ရင်းနှီးချမ်းထိုင်တောက်နေတော့အင်းရှိမှခေါ်တန်းကြားလိုက်တယ်။မောင်ဘက်ခဲ့ရေမောင်ဘက်ခဲ့မောင်ဖက်ခဲ့ရှိလားကွဟုတ်ခဲ့ရှိပါတယ်ဦးလေးဟာဦးလေးတော်ဦးတို့ပါလားဝင်ခဲ့ကြလေဗျာဦးတော်ဦးနဲ့ဧည့်သည်နှစ်ယောက်အိမ်ထဲကိုဝင်လာကြတယ်ကဲလာကြပါဗျာထိုင်ကြပါအောင်ရင်းနှီးချမ်းလေးပါလေတောက်ကြပါအောင်လှုပ်ပါလှုပ်ပါတောက်ပါအောင်ကျုပ်ရင်းနှီးချမ်းဦးနဲ့လက်ဖက်တုပ်ပကံကိုသူတို့ရှိမှချပစ်လိုက်တယ်ကျုပ်တို့တောရတောတလေအရဧည့်သည်လာရင်ရင်းနှီးချမ်းနဲ့လက်ဖက်ကိုတဲခင်းဧည့်ခံကြတာကချစ်စရာဓလေတစ်ခုမဟုတ်ပါလားကျုပ်လောကုတ်ပြုတ်ပြီးတာနဲ့ဦးတော်ဦးကိုမေးလိုက်တယ်ကဲပြောပါအောင်ဦးလေးဘာရီအရေးကြီးရှိလို့အစောကြီးရောက်လာတာလဲဗျာအစောကြီးရောက်လာတာလည်းမပြောနဲ့မောင်ပါခဲ့ရင်တကယ်ဆိုမနေ့ညနေကလေးကလာခဲ့မလို့ပဲဒါပေမဲ့ညကလည်းနဲ့နေတော့မောင်ရင့်ကိုအားနာလို့အခုမနေ့မှထလာခဲ့ရတာဟောတာကချောင်းကြီးရကရွာလူကြီးဥကျော်ဖေးတဲ့ငါတငယ်ချင်းပေါ့ကွာသူကအကူအညီတောင်းထားတဲ့ကိစ္စလေးရှိလို့မောင်ရင့်စီကိုခေါ်လာခဲ့တာကွာဩဟုတ်ကဲ့ကျွန်တော်ဘာကူညီပေးရမလဲခင်ဗျပြောပါခင်ဗျကျုပ်ပြန်မေးလိုက်တော့ဥတာဦးကဥကျော်ဖေးကိုကြည့်လိုက်တယ်ပြီးမှဆက်ပြောတယ်ကဲဖြစ်ကြောင်းကိုစင်ကိုခင်ဗျပဲပြောပြလိုက်ပြီတော့ဗျာဒီလိုမှဘာခဲ့ရဲ့ဦးလေးတို့ရွာမှာအလွန်ထူးဆန်းတဲ့ကိစ္စတခုဖြစ်နေတယ်ဖြစ်တာကလွန်ခဲ့တဲ့3လလောက်ကပါဦးကျော်ဖေကအဲ့ဒီလိုအစချင်းရင်ချောင်းကြီးရွာမှာကြုံတွေ့နေရတဲ့ဖြစ်ရဆန်းအကြောင်းအရာတွေကိုပြောပြပါတော့တယ်လာပြင်းနေအေးမြချင်းနဲ့အတူလင်းထင်နေတဲ့လမင်းရဲ့အလင်းအောင်ခြုံလွှမ်းထားတဲ့ချောင်းကြီးရွာကလေးဟာညကပလာအောက်မှာတိတ်ဆိတ်ငြိမ်သက်နေပါတယ်။တစ်ချက်တစ်ချက်ထွက်ပေါ်လာတတ်တဲ့ခွေးဟောင်းတဲ့တချို့ကလွှဲရင်ရွာကလေးကအေးချမ်းစွာရှိနေပါတယ်။အဲ့ဒီအချိန်မှာပဲငှဆုံထူးတန်တဲ့အတူကျေလောင်လာတဲ့ကလေးငူတန်ကရွာလေပိုင်းကထွက်ပေါ်လာတယ်။ဟင်ဘယ်ကကလေးငူနေပါလဲ။ငါတို့ရွာထဲမှာမွေးကင်းစကလေးလည်းမရှိပါဘူးပြီးတော့မွေးကနေကိုဝင်ဆောင်တယ်လည်းမရှိပါဘူးတယောက်တစ်ပေါက်ပြောဆိုတဲ့နေဟိုတစတစထွက်ပေါ်လာတယ်ကလေးငူတန်ကပုံမှုကျေလောင်လာတယ်ဟဲ့လေကလေးငူတန်ကတမျိုးကြီးပဲကွာဒီအတန်ကြီးကငါ့စိတ်ထဲမှာလေအော်အားငယ်ကြောက်ရွံ့တယ်လို့ခံစားနေရတယ်ဟုတ်ပါဘလူအတန်ကြီးလည်းမသိဘူးကွာကဲလာကွာအပြင်ထွက်ကြည့်အောင်စောစောကတိတ်ဆိတ်နေတဲ့ရွာကလေးကအခုတော့လှုပ်လှုပ်ရှားရှားဖြစ်လာခဲ့ပါတယ်တချို့ကအိမ်ပြင်ကိုထွက်ပြီးနားထောင်နေကြသလိုတချို့ကလည်းခလင်းငိုတန်ကြားရတဲ့နေရာတစ်ဝိုက်ကိုလိုက်လံရှာဖွေနေကြပါတယ်။ဒါပေမဲ့လည်းဘာအရေးအကြောင်းကိုမှမတွေ့ရတော့ပါဘူး။အားလုံးရဲ့စိတ်ထဲမှာခလင်းငိုတန်ကအသေးနှလုံးကိုအေးဆက်နေတဲ့လက်ကြီးနဲ့စုပ်ကင်ထားသလိုခံစားနေကြရတယ်။ဟာခလင်းငိုတန်ကဘယ်ကထွက်လာတာလဲဟာ။ရွာလူကြီးဥကျော်ဖေးမေးလိုက်တဲ့စကားအဆုံးရွာသားတစ်ယောက်ကပြန်ဖြေ။ဟုတ်တယ်တကြီးကာလာသာကောင်းကိုဝမ်းကျော်လို့လည်းလိုက်ရှာနေကြတယ်တကြီး။ဒါပေမဲ့လေအခုတက်တည်းအစနာတော့ရှာလို့မတွေ့သေးဘူးဗျ။ဟဲ့ဒါဆိုသွေးရသားမှဟုတ်ရဲ့လားကွာငါတို့ရတော့မကောင်းဆိုးဝါးဝင်နေပြီထင်တယ်တကြီးရဲ့စကားကြောင့်ရွာသူရွာသားတွေရဲ့မျက်နှာမှာထိတ်လန့်မှုတွေအထင်သာပေါ်လာကြတယ်အမလေးလောက်ကြောက်အောင်ကျမအမေဘာဖြစ်သွားလဲမသိဘူးနဲ့နဲစွာထွက်ပေါ်လာတဲ့ခလင်းငိုတန်နောက်မှာတော့ရွာမြောက်ဖက်ကနေငိုတန်တွေကလည်းကြဲလောင်စွာထွက်ပေါ်လာပါတယ်ရွာမြောက်ဖက်ကအတန်တွေကြားရတယ်သွားကြည့်အောင်တကြီးဥကျော်ဖေးဥဆောင်ပြီးရွာမြောက်ဖက်ကိုထွက်လာခဲ့ကြတယ်ဒေါ်ငွေတို့အိမ်ကပဲကွာဘာဖြစ်တာလဲမသိဘူးအိမ်တိုင်ရှိရောက်မှာတော့လူတွေစုံယုံစုံယုံဖြစ်နေတာမို့အားလုံးသွားကြည့်လိုက်ကြတယ်မြင်လိုက်ရတဲ့မြင်ကွင်းကမကြည့်ရစရာလှေကားချီရင်မှလဲကျနေတဲ့ဒုံငွေတကူလုံးတွေးချင်းချင်းနီးနေပြီးစက်ကျိုးနေတယ်ပြူးကျင်နေတဲ့မျက်လုံးတစ်စုံကတစ်စုံတစ်ခုကိုတွေ့မြင်လိုက်ရတဲ့အတွက်ကြောက်ရွံ့ထိတ်လန့်နေတဲ့ပုံမျိုး
tu ye baik kalle puan ni bi, uri ka ni makan awak bain bain piat tuan ni deh. Heh, belu piat ale ni nu. Tadi ka tunggu ye tapi piat tu ni nu ko mila do. Tu maka ngujui ni ne piat si deh. Tu maru alang kelingu dan jalu, ayau ko senpi cijar deh. Amit dia uteh ayam macam ni gede. Tapi macam apa? Ayam wohan je ni deh. Tanu ne, amit odan jalu biji lo. Aku mian deh ponsan ni tu yar elu ni nu ka piat deh. Alang sih makan je ne tu, thailand cawang hugu ba, tapi ane teh kan salai jar deh. แกอาลองเสียจิมินิจานะอะลองเปียนโมโลจาปอกจอนเนี่ยปลาจิกะตะสัญญาโหตั้วบิอจองจาไลจามะกองซูวาตัดโหลตีราซูเรเลจาจาท้าโหลมะกองมูกว่าตะสัญญายောက်ดาเนี่ยฉะชิ้นตะจูวะเมยกว่าตะจีสกาซงมาอะลองเปียนดูเปียนปิสิชวยดูชวยเนี่ยอาลองอะลุชุบตั้วจาเลคลีงูเดงก็รอทูซั้นซัวเป็ดกวยตั้วเล ဖြစ်ပြကတော့အရာပါပဲမောင်ပါခဲ့ရဲ့အခုဆိုဦးတို့ရွာမှာတည်တဲ့သူကတုံးယောက်တောင်ရှိပြီတည်ကြတဲ့လူတွေအားလုံးကလည်းတပုံစံနဲ့လူပဲတည်ကြတာကွဦးတို့လည်းဆရာတွေရှားပြီးလောက်ကြသေးတယ်ဒါပေမဲ့ခဏပဲပျောက်သွားတယ်နောက်တော့ပြန်ပေါ်လာတာပဲဆရာတော်တော်များများလည်းလက်လျှော့သွားကြတယ်ကွဦးကျော်ဖေးကစကားတွေအကြကြီးပြောလိုက်ရလို့အားချောက်သွားဟန်နဲ့ရှေ့ကရင်တွေးကိုတကြိုက်တည်းမော့တောက်ပြလိုက်တယ် ကျုပ်ထွေထွေထွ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 
ကိုနာရီကျော်တော့ချောင်းကြီးရွာထိပ်ကိုလျှောက်လာခဲ့ကြတယ်ပြောရအောင်မယ်ဗျာချောင်းကြီးရွာကအင်ဂျီထောင်းငါလောက်ရှိတဲ့ရွာကြီးတွေကဖြစ်ပြီးတော့စီးပွားရေးခြောက်လှယ်ကြရန်တူရတယ်ဗျာအင်ဂျီအင်ကောင်တော်တော်များများကိုတွေ့ရတယ်ကျုပ်တို့ရွာနဲ့တိတ်မဝေးလာပေမဲ့လည်းအချောင်းကိစ္စမရှိလို့တစ်ခါမှမရောက်ဘူးဒါကြောင့်စူဇန်နဲ့အနေနဲ့လှဲဘော်ကနေဟိုကြီးတကြီးနဲ့လိုက်ပါခဲ့တာပေါ့ဗျ
တင်ပြီးကြည်နေတာမြင်တော့ဦးကျော်ဖေကဝင်ပြောတယ်။"ဩ၊မောင်ရင်ကတဏှာကိုထူးဆန်းနေတာ ਉਹ ကွ။ तू ကတဏှာကိုကောင်းပါတယ်မောင်ပါခဲ့ရဲ့။"သူ့ကလေးကမွေးပြီးပြီးချင်းသေသွားတော့သူ့ခမရယူမတက်ခန်းစားခဲ့ရတာ။သွေးနုသားနုကလည်းဖြစ်ပြန်ကလေးကလည်းအဖက်မတင်ဆိုတော့ဒီဖြစ်ရတဲ့အတွက်နဲ့ပဲစိတ်ဝင်စားခန်းစားနေရတာပေါ့ကွ။ဒါပေမဲ့အခုတော့အဲ့ဒီအယုတ်ကလေးကိုသူ့သားအဖြစ်သတ်မှတ်ပြီးဆက်ဆံတတ်တာကလွဲလို့သူကတမန်လူတယောက်လိုဖြစ်နေပါပြီ။သူ့စကားကိုနားထောင်ရင်ကျုပ်အဲ့ဒီအိမ်ကိုကြည့်နေစင်မှာပဲစိတ်ထဲမှာလေးလံလာတယ်။ဒါကထူးခြားတဲ့အခြေအနေတစ်ခုဆိုတာအတွေ့အကြုံအရကျုပ်သိလိုက်တယ်။အဲ့ဒါကြောင့်အဲ့ဒီအယုတ်ကိုလှမ်းကြည့်နေတော့အဲ့ဒီအမျိုးသမီးကအယုတ်ကိုပွေ့ချလိုက်တယ်။ဟဲ့နီးရဲဆူးရှာနေတဲ့မျက်လုံးတွေနဲ့တက်ရှိလူတယောက်လိုကျုပ်ရှိရာကိုအဲ့ဒီအယုတ်ကစူးစိုက်ကြည့်နေတာတွေ့လိုက်ရတယ်။မကြခင်ရွာလူကြီးတွေရောက်လာတော့ကျုပ်လဲစကားစမိပြောဆိုခဏအနားယူပြီးဖျားကန်းတဲ့ကိုဝင်ခဲ့တယ်။တဏီကုံပရိစိတ်နေခဲ့တယ်။နေ့လယ်စာထမင်းစားတဲ့အချိန်မှသာခဏနားခဲ့တယ်။ကျုပ်မျက်လုံးထဲမှာမနေ့ကတွေ့ခဲ့ရတဲ့အယုတ်ကိုမြင်အောင်နေမိတယ်။ဒါကတာမန်ကိစ္စတခုတော့မဟုတ်ဘူး။ဒါကြောင့်ရွာမှာဖြစ်ပေါ်နေတဲ့အကြောင်းကိစ္စကိုအဲ့ဒီအင်ကနေစပြီးစုံစမ်းဖို့တွေးလိုက်မိတယ်။ဒါကြောင့်အဲ့ဒီနေ့ညနေပိုင်းရောက်တော့တကြီးကိုပြောပြီးကျုပ်ရဲ့ဖိုးထူးနဲ့ကာလာတောင်းအောင်ကိုဝိုင်းကျော်ရဲ့၃ယောက်သားတန်နာဆိုတဲ့အမျိုးသမီးရဲ့အိမ်ဘက်ကိုထွက်လာခဲ့ကြတယ်။ရွာကတော့ညနေမိုးချုပ်စကြဲကတရွာလုံးတကားပိတ်မီးပိတ်ပြီးနေကြတဲ့အထိကြောက်ရွံ့နေကြတဲ့အတွက်ကျုပ်တို့လှုပ်ရှားမှုကိုဘယ်သူမှမရိပ်မိနိုင်ဘူးပေါ့ဗျာ။သူတို့အိမ်ရှိအပင်ခွေကနေအတန်ကြာအောင်စောင့်နေပေမဲ့လည်းဘာထူးခြားမှုကိုမှမတွေ့ရဘူး။ဒါပေမဲ့တစုံတစ်ခုဖြစ်လာတော့မယ်ဆိုတာကျုပ်မနှောအာယုံကကြိုသိနေတယ်။ဒါကြောင့်ကျုပ်စီးလွေအိတ်ထဲကရသေးကြီးချင်းမြင်ထားတဲ့ဒိဗ္ဗစကုစီးတော်ကိုထုတ်ယူပြီးမျက်လုံးပေါ်ကိုတင်ထားလိုက်တယ်။စေနုမန်နံကိုလည်းရွတ်ဆိုလိုက်တယ်။မြင်ဝင်းတွေကပြောင်းလဲသွားတယ်။ကျုပ်တို့ပတ်ဝန်းကျင်မှာမြင်မကောင်းအောင်ပြည့်နေတဲ့ပရာလောကသားတွေခြေချစရာနေရာမရှိအောင်ပြည့်နေပေမဲ့စီးလွေအိတ်ထဲကအစွမ်းထက်တဲ့စီးတော်အင်းတော်တွေကြောင့်ကျုပ်အနာကိုသူတို့မကတ်ရဲကြအောင်ကျုပ်တယောက်ကအဲ့ဒီအခြေအနေကိုမြင်နေရတယ်။ဘေးကနှစ်ယောက်ကတော့မြင်ဟမ်းမတူဘူး။မြင်ရရင်လည်းအဲ့ဒီနေရာမှာနေရဲမယ်လို့တော့မထင်ဘူး။သူတို့ကိုလှစ်လျူရှုတ်လိုက်ပြီးတော့အိမ်ရှိရာကိုသာအာယုံဆိုင်ကြည့်နေလိုက်တယ်။ဟာ။ကျုပ်နှုတ်ကနေအတန်ထွက်သွားတဲ့အချိန်အံ့ဩသွားမိတယ်။အိမ်ထဲကခလေးအရှုပ်ကလူတယောက်လိုလမ်းလျှောက်လာပြီးအိမ်ပေါက်ဝါမှာရက်လိုက်တယ်။
比如有这个没没搞你出来了有个连家子了而且搞你说的半步都没听就搞了刚刚过完就过但结果我们变靠我表来而且呢铺的我一面的不被逼全是有我能骗我谁开来的就来讲的一面的全是有我来不骗来的啊变出不变你的没没搞你个一面也算上全是有哪个让我干来的而且看而且搞你个多大出来还能全来嘛我能见你的第一等你个接龙他来对一年个路的逼出来家的这边没来多少年呢变成你的变成你的爸但差不多妈妈对着其实你个就没问路没压着这家妈刚说话这个多大出比对呀路都快被人看而他将破除货币一年后变回来给家就那么新闻老妈呗小路机五角回头路就要来家的嘿阿龙一年回家回家你们回家你妈妈来家的啦啦啦就是他从阿龙的包包抓过来一年包括六月别在家的提送啊带来了个老子机看哪里嘛这个看哪里过路里的老天里面都天门他没有呀塞干买你的对马呗阿龙一模无效果面没没搞你个就过你眼里的面容你的塞起你的比如都没哭你的就对我骗个那文要多的诶有几个他来了吧啦哈好吧这个路掉的没哦突然来的这要的把我表你的但你个一模让你出来的路一边啊把家里啊的啊慢慢听面容危机了啊爸爸你的路记得不呀因此嘛别见你的这要阿龙面出来家的那么的这次我们明亚路特别妈妈带着你的都要洗的了查完了呀就不说我可能在意那妈对的都是窗户告诉来的我妈听啊都是窗户告诉来吧啦就都是请你给我记笔啊但单管你没有少你来的谁可能空位那边就给我摘起来的就来你要去我白块头刚我爱笔来的都把刚帮俺的交出来的谁啊阿爸龙了哪来嘛会跟你等下来呀替段也没乱乌呀都吃乱多了呢谁给我爱家了呢都有万百个来天啊都能得吃套皮啊包括十个人空啊交给我俺能先吃来的这老呢一旦出包了他们没来爸妈们出家拿着那本来没修那个变来比就给我十来打开过特别你的都吃这个阿爸了而且也吃这个路来登上烟变来打开你也没来提要没修破一股像你一样的路片呢第一单数家人们来了就看下来就高年嘛普渡罗基比的安插户的地下来大家都给我喝茶来比留一天了等于来的安插户偷油来的算出来大家带到我们带来的安插户没有呢我告诉我为你的有几时个等你出破来的那个速度来还在别多来都去你个困扰就比来天了大呢阿公抱起来他个万百股赛瓜皮，阿蛋那句脱不了嘞。你别把我来家搞嘞，阿里去你妈呗，就留一天个，等我阿七股偷来的，比如小股阿吃吃一百来的，我让你脱不了嘞。就来阿姑妈大大爷爷比，你把我七边那边摊下来的。比嘛一模糊立边边新路也为出了撇台章一切边来着嘛没为没人呢阿龙啊新来家的有几时间你等待在我家的嘿呀表三没人白讲嘞就没来着而且就个得是路掉路了起比边皮的这种右边都等嘛你来干嘛些啊那是把张路的路卡给你啊嘞这种当面嘛也是啊路也对到沙尖路路没到吧八卦没阿古都面路地步要你了咯阿妈没事的干嘛啦你往没地步不路路要了第一个苗子米个，克里的股蓝苗烟，克里五年股变高了一千嘛，啊，沙土比来拉个了吧？这种麻烦的事啊，六百万了呀，不拉吧一下，不拉吧？哎，你问我管，多克里五年股不路变高了来管？多啊，阿古这种不干你的小股又拉比，大姨阿梅露西变拉个吧？阿梅大户没困难母路，克里米公司嘛拉表娃的事啊，阿拉股困难又比来拉个了吧？哎，高明，没有六百来没？哎，咱们没主动给的，别的多展开呀没？没地步嘛，没这么那么钱，啊，转地步嘛是的，带的苦嘛，带上大碗我摊上，别个嘛多管没事，不露来露嘛啦，好露露露吧没事啊，啊，免露别话了是啊，不浪浪了吧，不浪吧是啊，都是个隔离家的呢，因为爱情股撇出来比，晒你的安家股露别来的，木那个当当你骗你的小哥叫回家关了。哎，你好，就有好多几百个，特别漂亮的，给屋里阿龙比多哎。
เอออารมณ์ตัวคู่เราต้องมันไม่ใช่ดีจังหวะประตูมันไม่ตีว่าสิเนี่ยการเงินชีวิตด้านสุดจะมาเข้าหรือเปล่าเนาะเสียชาวมาเอาไปแค่ดีจังหวะอุลุอัตนาอิสงเลวทับไปว่าไหมเก๋มาดูว่าเลยน้องส่วนใหญ่คู่ลูกกิสามีว่าชาวมุยอบยาสิเนาะเออปลาล็อกอะไรเนี่ยที่ดูเสียสันเนี่ยสุราอ่ะก่อนเธอสู้กับยาเรสุราคู่เล็ดดูตียาวมั้งล่ะ จู่ก็แต่น้าสุดเลยมีดมีกูเปลี่ยวเลยด้วยตุลูกาเลยมาเรื่องจังเต้ามันเลยกูลูกมันพิเศษว่าอุลูกรีบไปเลยอาลองพี่ตัวเลยเชิงอ่ะยาสัตว์นายจอนี่อะไรยังก็ช่างนี้อ่ะแต่ยังลองทุ่งเส้นเนี่ยจังกูยามันอีเพียบอยู่ในจามาแม่ไม่พิบัติแล้วเดี๋ยวนี้โมลินอ่ะยัวลูจีอุจอบพี่กูได้จู่ดูจัวยาวเล่นเนี่ยไรปุ๊กเกว่าเลย